Hello, Jie Vibe ကနေကြိုဆိုပါတယ်။ဒီတစ်ခေါက်တော့ Jie ကမြမကုံရီလမ်းမပေါ့။လမ်း90ထိပ်ကဒူရှန်လေးဆိုရဲရှန်ခေါက်ဆွဲဆိုင်လေးကိုရောက်ခဲ့ပါတယ်။သူဝင်နေဆိုင်ကောင်းမလား။ကျပန်းခွေတီရော။ရှန်သမီးညင်လဲစားတယ်စားချင်တာတွေရံများနေတာနဲ့ပဲရှမ်းခေါက်ဆွဲဆိုင်ကိုလာပြီးတော့ကွိတီကိုစားပြလို့အဆင်ပြေပါမလားလို့စဉ်းစားရင်းနဲ့ပဲကွိတီကိုမှားစားတဲ့သူတွေများတာကြောင့်ဂျီလဲကွိတီကိုပဲမှားလိုက်ပါတယ်သူစီမှာတိုဘူးကြော်လဲရတယ်တိုဘူးနှွေးကိုလည်းအကြကွေးလေးနဲ့ရတယ်ပြီးတော့ရှမ်းတိုဘူးတုပ်လဲရပါတယ်ဒါလေးကတော့ကွိတီကိုပွဲပြစ်နေတာလေးပါဒီဆိုင်လေးကလမ်း90ထိပ်မှာညနေ4နာရီကနေ8နာရီကျော်လောက်ထိဖွင့်တဲ့ဆိုင်လေးပါလူကြတဲ့အချိန်ဆိုရင်တော့ပွဲဆောင်ရတာနည်းနည်းကြာတတ်ပါတယ်ကွိတီကိုမှားထားရင်းနဲ့ပဲရှမ်းခေါက်ဆွဲလဲစားကျင်လာတာကြောင့်ရှမ်းတပွဲထပ်မှားလိုက်ပါတယ်ဒါလေးကတော့ရှမ်းခေါက်ဆွဲပွဲပြစ်နေတာလေးပါသူရဲ့ခောက်ဆွဲအရသာလေးတွေဟာရှမ်းပြည်မြောက်ပိုင်းအရသာလေးတွေပါသူဟာပဲငပိကိုတသက်ထဲတဲ့အပြင်စက်သားချက်ထားတဲ့အထဲမှာလည်းခင်းကျင်သည်နဲ့ပဲငပိအနှစ်လေးပါပါပုံရပါတယ်ညတာတမီးလေးတို့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါသူကခောက်ဆွဲကိုနယ်လိုက်ခရေရာကိုပင်ငပိအနံ့လေးမှုေးပြီးတော့တက်လာတာမျိုးပါအနှစ်တွေအရန်များနေရမျိုးလည်းမဟုတ်ပဲနဲ့နယ်လို့ကောင်းရုံလေးပဲဆိုတော့အဆင်ပြေပါတယ်သူရှမ်းခေါက်ဆွဲအရသာလေးကတော်တော်လေးစားလို့ကောင်းပါတယ်။ပထမဆုံးတစ်လုံးစားလိုက်တာနဲ့ဟိုလိုတိတိတတပေါ့နော်စားလို့ကောင်းနေတာမျိုးပါ။ဒါပေမဲ့ရှမ်းမြောက်ပုံစံလေးဆိုတော့ပဲငပိသုံးတာနည်းနည်းများတဲ့အတွက်ကြောင့်ပဲငပိမကြိုက်ရင်တော့ရှော့ခိုင်းတာဖြစ်ဖြစ်ပြောကြည့်ပါ။အမှန်တော့ဂျီကရှမ်းခေါက်ဆွဲဆိုင်မှုလို့ရှမ်းခေါက်ဆွဲလေးနည်းနည်းစားပြမယ်ဆိုပြီးတော့ထပ်မှလိုက်တာပါအဓိကစားဖို့ရည်ရွယ်ထားတာကတော့သူ့ဆိုင်ထိုင်တဲ့အချိန်တုန်းကမှားစားတာများတယ်ကွိတရိုးကိုစားဖို့ရည်ရွယ်ထားတာပါဟုတ်လားဗျာငါနည်းနည်းပဲစားဒါပေမဲ့သူ့ရှမ်းခေါက်ဆွဲအရသာတော်တော်စားလို့ကောင်းတာကြောင့်ဂျီပွဲတဝက်ကျော်လောက်ထိစားနိုင်မိပါတယ်ဒါလေးကတော့ကြက်ပေါင်းကွိတီယိုလေးပါကွိတီယိုတော့ဂျီတိတ်မကြိုက်ပါဘူးအချိုရတာတော်တော်လေးများနေပါတယ်ဂျီအတွက်တော့တော်တော်လေးချိုနေပါတယ်ဂျီရှာလကရေတော်တော်များများထည့်ပြီးငရုတ်သီးများများနဲ့စားတာတော့မှာပေါ့နော်အဲ့ဒီအချိုရတာတိတ်ပြီးတော့အလိုကာဗာမဖြစ်သွားပါဘူးဒါပေမဲ့အဲ့ဆိုင်မှာကွိတီကိုမှားစားနေကြသူတွေကတော့အချိုကြိုက်ကြတယ်လို့ပြောပါတယ်ဂျီကိုရိုင်လည်းတခြားဆိုင်လာစားတဲ့သူတွေထဲကကွိတီကိုတော်တော်များများမှားစားတာတွေ့လို့စားပစ်ခဲ့တာဆိုတော့လေတို့ဘူးချော်လေးလည်းခြေသိမ့်မကြိုက်ပါဘူးအပေါ်ရန်ကြောလေးမာနေပါတယ်ရှမ်းခေါက်ဆွဲအတွက်ကိုလည်းအရေဖြော်စားတာထက်စာရင်အတုပ်လေးစားဖို့ခြေရ recommend ပေးပါတယ်သူ့ကွိတီယိုတွေကမုံလာဥလေးတွေကတော့တော်တော်လေးစားလို့ကောင်းပါတယ်ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်တတား